ပါဘူးအမလုပ်တော့ဘူးတမီးတယောက်ဆောင်မှာမင်းသားကြီးမူးသွားလိမ့်မယ်စတာစီတဲ့အိမ်မှာတော့မနေသေးဘူးရှင်ဘာလို့တမီးကလည်းဒီဘက်မှာပစ္စည်းလေးရွှေ့ပြောင်းလေးလုပ်ဖို့ရှိသေးတော့တမီးလည်းဒီအရင်တော့တမီးတို့အိမ်ဘေးနားလေးမှာပေါ့နော်ယာယီခဏတိုင်ငှားပြီးတော့နေပါတယ်လို့ဟုတ်ကဲ့အဲ့ဒါကျတော့တမီးကကျတော့ချင်းလူမျိုးဖြစ်တယ်ချင်းလူမျိုးဖြစ်တဲ့ခါကျတော့တမီးကဒီလူမျိုးဘယ်လိုပြောမလဲချင်းအိုက်တော်အနေနဲ့ပေါ့နော်ဝင်းနာဆွေရသွားတဲ့ခါမှာကိုယ်အတန်အရန်တော်လို့အရန်ကောင်းလို့မဟုတ်ပါဘူးဒါပေမဲ့ချင်းလူမျိုးချင်းမိဘမှာရှိတဲ့သူတွေကနေပြီးတော့တမီးရိုင်းပင်ကူညီတဲ့အနေနဲ့ပေါ့နော်တမီးကိုမိဘမှာခေါ်တယ်တမီးပတ်စံတပြားမကုန်ပါဘူးဖျားချောင်း program နဲ့သွားတာများတယ်ပြီးကြလို့ရှိရင် concert အဲ့လိုမျိုး fan rising ပေါ့နော် fan rising ရှာတဲ့အနေနဲ့လည်းတမီးနိုင်ငံခြားသွားဖြစ်တယ်အဲ့တော့ဘယ်လိုပြောမလဲကိုရှာချင်းလူမျိုးကကြတော့ကိုယ့်ရဲ့လူမျိုးချင်းမမြင့်တင်တာရှိရဲသူတို့ကမြန်မာနိုင်ငံမှာရှိတဲ့ celebrity လိုမျိုးအဲ့လိုမျိုးပတ်စံအများကြီးမပေးနိုင်ဘူးပေါ့နော်အဲ့တော့ဘယ်လိုပြောမလဲတမီးရထားတဲ့ပတ်စံလေးကကြောင့်ဒီနေ့လေးနဲ့ပေါ့နော်မိဘကိုလည်းအသက်နိုင်ဆုံးတစ်ဖက်တစ်လမ်းနေပြီးတော့သူကြီးထောက်ပံ့ပေးရပြီးတော့ကိုလည်းကိုလည်းfourth year ကကျတော့ကိုကျောင်းတက်တယ်အပြင်မှာဆောင်ငှားပြီးတော့နေရပေါ့နော်ဒါပေမဲ့ရှာထားတဲ့ဝင်ငွေမရှိတဲ့ခါကျတော့ရှာထားတဲ့ပတ်စံကကုန်သွားလေနော်အဲကျတော့အဖေစီမမဟုတ်ပြန်တောင်းတယ်အဖေကိုလည်းတော့ပြန်ချင်တယ်လို့မပြောရသေးဘူးပြီးတော့အဖေကလည်းအကြောင်းအမြတ်ပြီးစေချင်တယ်ဆိုတော့လေအဲနဲ့အဖေပေးထားတဲ့မုံဘိုးတွေကပဲတော့ဖေးပြီးတော့အဲ့ဒါကိုစားပြီးတော့ကျန်တဲ့ပတ်စံနဲ့လာပြိုင်တာပါလို့ဘာခံစားချက်မှမရှိပါဘူးဘာလို့ဆိုတော့ဒါဖေးတည်ရဲတမီးတည်ရဲအဲ့တော့ပြီးတော့ဗလဲချင်းဒီဟိုဗလဲတမီးကိုခေါ်တဲ့သူတွေဆိုလဲတည်ရဲအဲ့တော့ဒါကတော့သူတို့မသိလို့ပြောတာလေအမေရိကန်ကိုသားလိုမျိုးမသိခဲ့ဘူးဒီလိုမျိုးသာမြင်ခဲ့မယ်ဆိုလို့ရှိရင်ကို့အနေနဲ့လည်းလူဖြစ်တဲ့အတွက်ကြောင့်မလို့ပြောမိမှာပဲအဲ့တော့အများကြီးပြောစရာမရှိပါဘူးရှင်ဟုတ်ဒါဒီလိုမျိုးဝေဖန်မှုဆိုတာကလည်းဒီလိုမျိုးရှိမှကိုကဘာဖြစ်ပြရမလဲဘာလို့ကိုမှဘာလို့အဲ့နေလဲဆိုတာသိလို့ရမှာပေါ့နော်အဲအကြောင်းမလို့ဒီဝေဖန်မှုတွေကကိုအတွက်ပေါ့နော် positive အနေနဲ့ပြောင်းလဲလို့ရှိရင်ကိုဘွားရှိရအတွက်အများကြီးတိုးတက်ပြောင်းလဲဖို့လမ်းခင်းပေးတဲ့အရာလို့တမီးတို့မြင်နေဟုတ်ကဲ့ public မှာဖြစ်ရတဲ့ခံစားချက်ကကျတော့ဘယ်လိုပြောမလဲပြိုင်ပွဲလိုမျိုးမဟုတ်တဲ့ခါကျတော့အများကြီးလဲပြောင်းလဲသွားတယ်ပြီးတော့ကိုယ့်ရဲ့ senior တွေလည်းတွေ့ရတယ်ပြီးတော့ကိုယ်ရန်လေးစားရတဲ့ဆိုတော့ပုဂ္ဂိုလ်တွေနဲ့တွေ့ရတော့ဒီနေ့ကနေပြီးတော့အတိုင်းမသိဝမ်းသာပါတယ်ပြီးတော့ပြင်နေပါရှောက်သွားလို့ရှိရင်လည်းပေါ့နော်တမီးတို့ချစ်ပြီးအားပေးတဲ့သူတွေနဲ့အပြင်မှာတကယ်တွေ့ရပြောပြမတတ်အောင်ဝမ်းသာပါတယ်လို့ဟုတ်ကဲ့ရင်ခုန်စိတ်လှုပ်ရှားမှုကအမြဲရှိပါတယ်ဘာလို့ဆိုတမီးတို့ကဒါအပြင်မှာပွဲဆိုတာဆိုလို့ရှိရင်ဒါတမီးတို့ရဲ့ဘဝမှာပထမဆုံးချိန်လေးဖြစ်တဲ့ပြီးတော့ဗလဲမသိသေးတဲ့အရာတွေလည်းအများကြီးရှိရဲကိုယ့်ရဲ့ senior တွေနဲ့လည်းအများကြီးတွေ့ရဆိုတော့တနေ့မရောအောင်မနော်အမြဲ surprise ဖြစ်ပါတယ်လို့ဟုတ်ပြောင်းလဲသွားတဲ့တစ်ခါကျတော့ကိုယ့်လူတွေတိလာတယ်ပြီးတော့ကိုက state ပေါ်မှာမိုက်ကင်ပြီးတော့ချင်းဆိုတဲ့လူတယောက်ဖြစ်လာတယ်ပေါ့နော်ဒါပေမဲ့ state အောက်ရောက်သွားလို့ရှိရင်တော့အရန် extra ပါပဲလို့ပြောရှင်းနေတယ်အားလုံးနဲ့ချစ်ခင်နေတယ်အားလုံးနဲ့ဘယ်လိုပြောစကားပြောရဟုတ်အဲ့လိုလေးပါပဲဆူရတဲ့အိမ်ကကျတော့တမီးနည်းနည်းအဆင်ပြေသွားလို့ရှိရင်ပါဆိုတော့တမီးညီမလေးကလည်းရန်ကုန်မှာကျောင်းလာတက်တော့မယ်ငယ်မလေးဆိုလို့ရှိရင်လည်းရန်ကုန်မှာကျောင်းထားချင်တယ်ပေါ့နော်သူတို့ကျောင်းထားချင်တော့သူတို့လာတဲ့အချိန်ကျမှအတူတူပြောင်းပါပါလို့ဟုတ်တမီးကပွဲက19ရက်နေ့ယူမှာဖြစ်ပါတယ်16ရက်နေ့ rehearsal ဖြစ်ပါတယ်လို့ဟုတ်အဲ့ဒါလေးကကျတော့အခုကပွဲတွေစတိုက်ဆက်နေရပေါ့နော်ပွဲစတိုက်ဆက်နေတဲ့အခါကျတော့တမီးဒီတချို့လူကြထင်ကြတယ်သူကတော့ချင်းလူမျိုးတစ်လုံးမှာပဲလို့ထင်ကြတယ်ဒါပေမဲ့တမီးကမြန်မာနိုင်ငံမှာအချင်းပပြုလုပ်တဲ့မြန်မာ idol အနေနဲ့ရတာဖြစ်တဲ့အတွက်ကြောင့်မလို့ချင်းလူမျိုးတစ်ခုတည်းတော့မဟုတ်ပါဘူးဒီမြန်မာနိုင်ငံမှာရှိရဲ့ပြည်သူပြည်သားအားလုံးရဲ့ဘယ်လိုပြောမလဲစူးစမ်းအားထုတ်မှုတမီးချစ်ခင်အားပေးမှုကြောင့်တမီးကဒီနေရာရောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမြန်မာနိုင်ငံမှာရှိရဲ့တမီးလက်လမ်းမီတလောက်တီးတလောက်ပေါ့နော်brighter ဘယ်လဲမိဘမိတ်ကလေးတွေပြီးကြလို့ရှိရင်ဖျားကြောက်ဆောက်တာလေးအကုန်လုံးလုပ်သွားပါပဲပြီးတော့ဒီဟာလေးနဲ့လည်းဒီတစ်ခုလောက်တာနဲ့မလုံလောက်ဘူးပေါ့နော်ဘာလို့ဆိုဘယ်လိုပြောမလဲကိုယ့်ရဲ့ target ကလည်းနည်းနည်းမြင့်နေတော့ဒီလိုမျိုးဒီစုချင်းငွေတွေကပဲတဝက်ပဲခွဲပြီးအဲ့နဲ့ပြီးတော့မဟုတ်ဘူးအဲအကြောင်းမလို့တမီးအခုတချင်းနေပွဲဆိုတဲ့စတိုက်တွေဆိုနေအဲ့ရရှာပြီးတော့ရထားပတ်စံလေးနဲ့လည်းဆက်လက်ပြီးတော့လှုပ်ဆောင်သွားပါမယ်လို့ဟုတ်ဒီလိုမျိုးကကျတော့ဗောနော်ဘယ်လိုပြောမလဲကိုယ့်အနေနဲ့သင်ခန်းစာရတာကျတော့ဗာလဲ communication တွေပြီးတော့ဆက်ဆက်ရေးဗောနော်ဘယ်လိုပြောမလဲလူကြီးရနဲ့စကားပြောတဲ့အခါမှာဘယ်လိုပြောရမလဲအဲ့လိုမျိုးပေါ့နော်အများကြီးအပြင်လောကမှာကိုကဒါပထမဆုံးခြေလန်းစားလှမ်းတာဖြစ်တဲ့ကြောင့်မလို့အများကြီးသင်ယူနေရပါတယ်လို့သင်ယူနေတုံးပဲပေါ့နော်ဟုတ်တကူတော့ခွေတွက်ကကျတော့အခုချိန်ကနေပြီးတော့ပေါ့နော်စူးစမ်းပြီးတော့လုပ်နေပါတယ်ပြည့်စုံနေဆိုတော့မရှိသေးဘူးဆရာတရှယ်ထရစီရဲ့ဆရာဥက္ကာရဲ့ပြီးတော့မြန်မာ idol team တွေအားလုံးနဲ့ပေါ့နော်သမီးဘယ်လိုပြောမလဲစုပေါင်းပြီးတော့စူးစမ်းနေပါတယ်လို့ဟုတ်โอเคသမီးရောဒီနေ့ဒီချိန်ထိအားပေးရတဲ့သူရဲ့ချစ်စီတဲ့အားလုံးအရင်ချစ်စီတင်ပါတယ်သမီးဒီထက်မကတချင်းတွေလည်းအများကြီး
လုပ်ချင်ပါသေးတယ်ဆက်လက်ပြီးတော့အားပေးကြပါလို့သမီးလေးကနေပြီးတော့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်